မင်္ဂလာပါကျွန်တော်တို့ဒီတစ်ပတ်မင်းတရားရွှေချင်းနဲ့ဘုရင်တော်မင်းတရားကြီးတို့ထံမှတင်ယူခြင်းဆိုတဲ့အော်ပြောပွဲရဲ့ဒါအပိုင်းနှစ်ကိုကျွန်တော်တို့ဒုတိယပိုင်းကိုဆက်လက်ပြီးတော့နားဆင်ကြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့အပတ်ပထမပိုင်းတုန်းကဒါကျွန်တော်တို့တောင်ဝင်အင်ပါယာအကြောင်းကိုကျွန်တော်တို့မိတ်ဆက်ပြီးပြောခဲ့တယ်ကေတုမတိရဲ့တီထောင်သူဖြစ်တဲ့မင်းကြီးညိုရဲ့အကြောင်းကိုကျွန်တော်တို့ချစ်ခင်စွာဆွေးနွေးခဲ့ကြတာဖြစ်ပါတယ်အဲ့တော့မင်းကြီးညိုသည်ကျွန်တော်တို့တောင်ကူကေတုမတီကိုတီထောင်တဲ့အခါမှာသူ့ရဲ့ကက်ကြီးကြောင်ပြတိုက်ပွဲမှာမင်းကြီးညိုရဲ့ရန်သူထင်မဲ့မထားတဲ့အချိန်မှာလှုပ်ဆောင်နိုင်စွမ်းဆောင်ရွက်မှုကိုကျွန်တော်တို့ပြောခဲ့အဲ့ဒါဒီအလွန်အရေးကြီးတယ်နော်ထင်မထားတဲ့အချိန်မှာဆောင်ရွက်နိုင်စွမ်းသည်ကျွန်တော်တို့ကစီးပွားရေးလူမှုရေးမှာပဲဖြစ်ဘယ်အခြေအနေမျိုးမှာပဲဖြစ်ကျွန်တော်တို့ကိုအောင်ပွဲကိုရစေတဲ့အဓိကအကြောင်းရင်းဖြစ်ပါတယ်တဲမိုးရှိတဲ့အရာတွေတိုင်းအလှပြားတွေနဲ့ပြည့်နှက်နေပါလေ။ပုံမပြီးပြည့်စုံတဲ့အလှပြားတွေအတွက်လိုင်းရင်းစိတ်ချရနာတိုင်းကြီးမှစောင့်ခြင်းပေးနေပါလေ။အယောင်800ခန်းလုံးအလဲ300ခန်းလုံး600တကြိမ်တဲမိုးမြင့်နဲ့အလဲ300ခန်းလုံးဈေးမှန်အမီသွင်းမှန်ပစ္စည်းမှန်နဲ့စိတ်စစ်ချက်များနဲ့ရောင်းပေးတဲ့လိုင်းလီ။လူတိုင်းစိတ်ဝတ်နိုင်ရမည်လိုင်းလီ။အဲ့တော့မင်းတို့ဒီလိုစီမံခန့်ဝတ်မှုကောင်းမွန်စွာနဲ့တဖြည်းဖြည်းနဲ့သူကတောင်ငူကိုအင်းဝရဲ့အောက်ကနေဆွဲထုတ်တဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့တောင်ငူသည်အစင်ဆက်ကေတုမတိဟာအင်းဝရဲ့လောင်းခံကနေပြီးတော့တောင်ငူသည်အင်းဝရဲ့လောင်းရိပ်အောက်ကနေပြီးတော့ခုနမင်းကြီးညိုရဲ့စွမ်းဆောင်ရင်းနဲ့ကျွန်တော်တို့ဟာတဖြည်းဖြည်းနဲ့တီးသန့်နိုင်ငံတနိုင်ငံအနေနဲ့ရက်တီလာနိုင်ခဲ့ပါတယ်အဲ့တော့တောင်ငူကိုအင်းအားကောင်းမှုအောင်မင်းကြီးညိုကကေတုမတီကိုတီထောင်တယ်အဲ့တော့အနီးနားပတ်ဝန်းကျင်မှာရှိတဲ့မျိုးသားရွာသားတွေကလည်းမင်းကြီးညိုအောက်ကိုခိုးဝင်လာတဲ့အခါမှာတောင်ငူရဲ့အင်အားကေတုမတီရဲ့အင်အားတဖြည်းဖြည်းတိုးတက်များပြားလာပါတယ်အဲ့ဒီအချိန်မှာမင်းကြီးညိုမှာထူးထူးခြားခြားသားတော်တစ်ပါးဖွားမြင်ပါတယ်အဲ့ဒီသားတော်လေးရဲ့နာမည်ကတော့အာလုံးသိတဲ့အတိုင်းပဲဒဗင်ရွှေထီးဖြစ်ပါတယ်အဲ့တော့ဒဗင်ရွှေထီးဖွားမြင်လာတဲ့အချိန်မှာနော်ဒါဒီတောင်ငူနဲ့ဒီနေပြည်တော်တဝမ်းမှာထူးခြားတဲ့เนาะဖြစ်ရတဲ့ထူးခြားတဲ့ဖြစ်စဉ်တွေဖြစ်ပေါ်တယ်လို့เนาะဖြစ်ပေါ်တယ်လို့တမိုင်းစာအုပ်တွေရာဇဝင်အဆက်ဆက်ကနေပြောထားပါတယ်အဲ့တော့ကျွန်တော်တို့ဒဗင်ရွှေထီးဆိုတာတော့လူချင်းမင်းတို့မင်းတရားရွှေထီးကိုလူချင်းမင်းတို့အားလုံးယဉ်နေပြီသားဖြစ်ပါလိမ့်မယ်ကျွန်တော်ဒီမှာတစ်ခုမေးချင်ပါတယ်လူချင်းမင်းတို့ဒဗင်ရွှေထီးကိုဘာလို့ဒဗင်ရွှေထီးလို့ခေါ်ပါသလဲဒဗင်ရွှေထီးကိုဘာလို့ဒဗင်ရွှေထီးလို့ခေါ်လဲဆိုတော့ဒဗင်မဲရှိလို့ဖြစ်ပါတယ်เนาะကျွန်တော်တို့နောက်တာမဟုတ်ပါဘူးအတီပြောတာဖြစ်ပါတယ်ဒဗင်ရွှေထီးဒီသူမွေးလာတဲ့အချိန်မှာသူ့ရဲ့ခေါင်းမှာရွှေရောင်ဇပင်လေးတစ်ချောင်းပါဝင်သည့်အတွက်သူ့ကိုဒဗင်ရွှေထီးလို့ခေါ်ပါတယ်နှစ်ပင်ပါရင်ဘာဖြစ်သွားနိုင်လဲနှစ်ပင်ရွှေထီးဖြစ်သွားနိုင်ပါအဲ့တော့ဒဗင်ရွှေထီးဒီရွှေရောင်ဇပင်လေးတစ်ချောင်းပါအဲ့ဒီခေါင်းမှာရွှေရောင်ဇပင်လေးတစ်ချောင်းပါတာကဒဗင်ရွှေထီးတွေမဟုတ်ဘူးမင်းကြီးညိုရဲ့ဦးခေါင်းမှာလည်းပဲရွှေရောင်ဇပင်လေးတစ်ချောင်းပါတယ်လို့ပြောပါတယ်နောက်ဒဗင်ရွှေထီးကထူးခြားတာသူ့ရဲ့ရှာမှာအာဇက်ရှာဇက်ပါတယ်ပေါ့ရှာမှာအနဲ့ရောင်အာဇက်ရှာဇက်ပါတယ်ဒါကြောင့်ထိုင်းနေယူရီးယားတွေကဒဗင်ရွှေထီးကိုဒါရှာနဲ့မင်းတို့လည်းပဲနာမည်ကြီးပါတယ်ဒဗင်ရွှေထီးကိုထိုင်းနေယူရီးယားတွေကရှာနဲ့မင်းတို့လည်းခေါ်ပါတယ်အဲ့တော့ဒဗင်ရွှေထီးမွေးဖွားလာတဲ့အချိန်မှာဒဗင်ရွှေထီးရဲ့ဖွားဘက်တော်သည်ရှင်ရဲထွတ်ဖြစ်ပါတယ်ရှင်ရဲထွတ်ကတော့အားလုံးသိတဲ့အတိုင်းပဲဒါဘုရင်တော်မင်းတရားကြီးဘုရင်တော်ကျော်တင်တော်ထာရဲ့ငယ်နာမည်ဖြစ်ပါတယ်အဲ့တော့ရှင်ရဲထုတ်သည်ဒဗင်ရွှေထီးနဲ့ဖွားဘက်တော်ဖြစ်တဲ့ဒဗင်ရွှေထီးရဲ့ဒီ노ဒိန်ပေါ့노ထိန်ခမဲတော်ရှင်ရဲထုတ်ရဲ့ခမဲတော်မဲတော်တွေကဒါဒဗင်ရွှေထီးရဲ့ဒီဟိုကရှင်ရဲထုတ်ရဲ့မဲတော်ဆိုရင်ဒဗင်ရွှေထီးရဲ့노ထိန်ဖြစ်ပါဆရာတဲ့ငါဘာငါကရချင်းဘဝကိုလုံးလုံးသေးတာဘယ်မှာရှိနိုင်လဲဒီမှာလေကြွေရခြင်းအခုလေရကြည့်ပါဦးစကံဖတ်လိုက်လေတရားချက်နဲ့၅သိန်းတော့ကွယ်ရမှာနော်တရားချက်ထဲနဲ့၅သိန်းတော့ကွယ်ရမှာနော်နေတိုင်းဦးကြောင်ကြောင်စေတာခေပီစက်လိုက်ဆောင်းနဲ့အရှင်းရပါဒဗင်ရွှေထီးနဲ့ရှင်ရဲထွတ်တို့ဟာငယ်စဉ်ဘဝတည်းကအတူတကွနန်းတော်ထဲမှာတငယ်ချင်းတွေလိုပဲအတူတကွပေါင်းသင်းပြီးတော့ဒါကြီးပြင်းလာတာဖြစ်တဲ့အတွက်ရှင်ရထွတ်ဟာသူကထူးခြားတဲ့အခွင့်အရေးတစ်ခုအနေနဲ့ဘာရလဲဆိုတော့နန်းတော်တွေကိုမင်းညီမင်းသားတွေလိုပဲ
နော်ဒါရှင်ရထုတ်ကဝင်ခွင့်ထွက်ခွင့်ရနန်းတော်ကိုမိညီမင်းသားတွေလိုပဲဝင်လိုက်ထွက်လိုက်နန်းတော်တွေကိုတကားမရှိဓာတ်မရှိဒါပျော့ပျော့ပါပါဝင်ရောက်ပြီးတော့ဒါနန်းတွင်းထဲမှာတကယ်ကိုဘရင်သားတော်တပါးလို့မင်းသားတပါးလို့အခွင့်အရေးပေးထားတာဖြစ်ပါတယ်အဲ့တော့အဲ့ဒီအချိန်မှာကျွန်တော်တို့ဒီတပင်ရွှေထီးရဲ့အမတော်သခင်ကြီးဆိုတာရှိပါတယ်နာမည်ကတော့နည်းနည်းစမ်းနေနော်သခင်ကြီးဟဟလာနော်ချက်စနိုးခေါ်ရင်ကြီးကြီးတွေပါတယ်များခေါ်ရမလားမသိကြီးကြီးတော့မကောင်းဘူးထင်ပါဟဟလာအဲ့သခင်ကြီးဟာဒါတပင်ရွှေထီးရဲ့အမတော်ဖြစ်အဲ့တော့ကျွန်တော်တို့ဒီတပင်ရွှေထီးရဲ့အမတော်သခင်ကြီးရဲ့နော်နောက်တစ်ခါရှင်ရထွတ်ပေါ့နော်ရှင်ရထွတ်တို့ဟာနန်းတော်ထဲမှာနော်မောင်တို့မအရင်နေပမာပေါ့နော်အတူတကွသွာလာနေထိုင်ခွင့်ပေးထားတယ်အဲ့တော့အိုးချင်းထားရင်အိုးချင်းထိတယ်ကြိုးချင်းထားရင်ကြိုးချင်းကြီးတယ်ဆိုတဲ့အတိုင်းပဲဒီတပင်ရွှေထီးရဲ့အမတော်သခင်ကြီးကရှင်ရထွတ်ကိုတစ်ဖက်တည်းကြိုက်အဲ့တော့ဘင်းတော်မင်းတရားကြီးကလည်းငယ်တုန်းကရုပ်ဖြောင်းပုံရပါတယ်ဟဟလားရှင်ရထွတ်ကရုပ်ကလည်းဖြောင်းတယ်တတိယကလည်းရှိတယ်နော်ဓာရိုက်လိုင်းကြီးကလည်းကောင်းတော့သခင်ကြီးကတစ်ဖက်သက်ကြိုက်တောင်ဦးရင်တော်ထဲမှာခေါ်ခေါ်ပြီးချင်းတွေ့တစ်ဖက်သက်ကြိုက်ရှင်ရထွတ်ကတော့ဟိုသခင်ကြီးအဲ့လိုသူ့ကိုကြိုက်တဲ့အချစ်ကွန်ရဲ့အပေါ်မှာရှောင်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ပြီးတဲ့အတိုင်းပဲရှင်ရထွတ်ကမင်းကြီးဟိုဘရင်သွေးမှမဟုတ်တာတော်ဝင်သွေးမှမဟုတ်တာဒီသခင်ကြီးဆိုတာကဒါမင်းကြီးညိုရဲ့တမီးတော်အရင်ဖြစ်တဲ့အတွက်ဟိုခစ်ကဘလောက်ပဲဖွားဘက်တော်အနေနဲ့ပဲဒီအခွင့်အရေးတွေပေးထားဘရင်နေရာသူတို့ရဲ့သွေးသားကိုတော့သူတို့နဲ့ဘရင်သွေးမဟုတ်တဲ့သူတွေနဲ့သဘောတူလို့မရှိဘူး။ဒါကြောင့်သခင်ကြီးနဲ့များရှင်ထုတ်ကချစ်ကြိုက်မယ်ဆိုရင်မင်းပြင်းမင်းတန်သင့်မယ်ဆိုတာကို तू ကောင်းကောင်းသိတယ်။ဒါကြောင့်သခင်ကြီးရဲ့မေတ္တာကြော့ကွင်းကနေရှင်ထုတ်ကမျိုးစုံပြေးတယ်။သခင်ကြီးကရေလာမြောင်းပေးလို့လည်းပဲရှင်ထုတ်ကမျိုးစုံပြေးတယ်ပြေးတယ်ပြေးတယ်။ဘယ်လို့မှမရတော့နောက်ဆုံးမှရှင်ထုတ်ကလည်းပဲသခင်ကြီးရဲ့မေတ္တာကြော့ကွင်းမှာမိပါလေရောပေါ့နော်တို့နှစ်ဦးကချစ်ကြိုက်သွားပါလေရောချစ်ကြိုက်သွားတဲ့အခါမှာတို့ကရှင်ရဲထွန်းတဲ့တခင်ကြီးတို့ကတောင်ဦးရင်မှာချင်းချင်းတွေ့တယ်လို့ပြောတယ်နော်ချင်းချင်းကြီးတွေ့ကြတောင်ဦးရင်မှာတွေ့ကြအဲ့လိုတွေ့တဲ့သတင်းကိုတနေ့ကျတော့မင်းကြီးညိုတိသွားပါလေရောအဲ့တော့ဘရင်ဆိုတာနားတထောင်ရှိတာဘရင်နားတထောင်ရှိတော့ဒီသူ့ရဲ့သမီးတော်နဲ့ရှင်ရဲထွတ်ထွတ်အကြောင်းမင်းကြီးညိုတိသွားဆိုတော့ကျွန်တော်တို့မြန်မာဒီဘရင်တွေကလည်းတည်တဲ့အတိုင်းပဲเนาะကိုယ့်ရဲ့တမီးတော်ဆိုရင် तू ကဒီတော်ဝင်သွေးမဟုတ်တဲ့သူနဲ့ तू ကသဘောမတူအဲမဲ့တို့သားတော်တွေကြတော့လေရွာသူတွေကိုကောက်ယူလဲရတယ် तू မြတ်ဘသူမဆိုယူလို့ရတယ်သားတော်တွေကြတော့ယူစီပဲအဲတမီးတော်ဆိုရင်တော့ तू ကဘရင်သွေးမဟုတ်တဲ့သူနဲ့ तू ကဘလို့မှသဘောမတူအဲ့တော့မင်းကြီးညိုဒေါသထွက်တာပေါ့ငရဲထွက်ကငါကအခွင့်ပေးပြီးတော့မြောက်စားထားတာကိုငရဲထွက်ကအခွင့်ကောင်းယူသလားငါရဲ့သမီးတော်သခင်ကြီးကိုများကျူးကျူးကြော်ကြော်မောက်မောက်မမမင်းကြီးညိုတော်တော်ဒေါသထွက်တယ်တနေ့ကျတော့တောင်ဦးရင်မှာသခင်ကြီးနဲ့ရှင်ရဲထွတ်တို့ချင်းတွေ့နေเนาะတကယ်ချင်းတွေ့ပြီးဇက်ရှိန်တက်နေတဲ့အချိန်မှာမင်းကြီးညိုစီကိုဘယ်သူကသွားပြီးတော့ချွန်တွန်းလှုပ်လှုပ်လိုက်လဲမသိမင်းကြီးညိုသိပါလေမင်းကြီးတို့တန်လျက်ဆွဲပြီးလိုက်တာငါသမီးတော်နဲ့ငရဲထွတ်တို့တောင်ဦးရင်မှာချင်းတွေ့နေမင်းကြီးတို့တန်လျက်ဆွဲပြီးတော့နန်းတော်ကနေထွက်လာတာကိုရှင်ရထွက်ကအဝေးရပဲမြင်တယ်မင်းကြီးတို့အဝေးလာပြီးမြင်တာနဲ့ရှင်ရထွက်တချိုးတဲ့လက်တော်တာပဲမင်းကြီးတို့လည်းရောက်လာရောရှင်ရထွက်မရှိတော့သခင်ကြီးပဲကြံခဲ့ဟာအဲ့ဒါဆိုရင်ပရိသတ်ကပြောเสียရရှိတယ်ဘယ်နဲ့ရှင်ရထွက်ဆိုတာကနည်းနည်းရရမှမဟုတ်တာဒုတိယမြန်မာနိုင်ငံတော်ကြီးကိုတီထောင်ခဲ့တဲ့တောင်ဦးအင်ပါယာမြန်မာရဲ့အင်ပါယာအထွတ်ထိပ်ဖြစ်အောင်လုပ်တဲ့ဘရင်တော်မင်းတရားကြီးကဘယ်နဲ့ဟုတ်တယ်ဘရင်တော်မင်းတရားကြီးလည်းရောက်ခမတော့ကြောက်ရတာပဲเนาะကျွန်တော်အဲ့တော့ရောက်ခမကြောက်တဲ့သူတွေတိတ်အားမငယ်နဲ့เนาะဒါကျွန်တော်တို့ဘရင်တော်မင်းတရားကြီးတော့ရောက်ခမကြောက်ရတာအစင်းဆက်ရောက်ခမတော့ကြောက်ရတာဟုတ်လားအလကားနောက်တော့ဟိုးပွားလို့လက်ဆွဲအိမ်မမြင်တဲ့တွေ့နေရရုပ်ပြုံရုပ်ပြုံမမမီဝေးပါရင်တွေ့ချင်မပြေးလို့ရမလားကျွန်တော်တို့ကဒါကကျွန်တော်တို့ခုနပြောသလိုတွေ့ရင်သူ့တတ်မှာဘရင်ဆိုတာဒေါသဖြစ်နေပြီသားဒါကြောင့်အချင်းနဲ့အချင်းခါဝမူတီမူတီပြီးတော့မှเนาะကျွန်တော်တို့ကတတ်တိရှိတာလားမိုက်တာလားဒါကိုကွဲဖို့လိုတယ်အဲ့တော့ရှင်ရဲတို့ကတချို့လက်လက်ပြေးတာပဲအဲ့
မင်းကြီးတို့ရောက်လာတဲ့အချိန်မှာမင်းကြီးတို့ကဒီမှာတန်လဲဆွဲပြီးရောက်လာရင်သူသမီးပဲကြံခဲ့တယ်မကျေနပ်ရင်တက်လေသူသမီးသူတက်သူသမီးကြတော့မတက်ဘူးတိတက်တယ်တခင်ကြီးကိုတက်တော့မလို့မင်းကြီးတို့ကဟဲ့အမိုက်မအမေဒါပဲမဲ့လဲပဲသူ့ရဲ့ဟိုဘလို့ခေါ်မလဲသူ့ရဲ့တခင်ကြီးရဲ့မဲတော်တို့ဟလာမိဖုရားတွေမောင်မတွေဝိုင်းဆွဲမှာပေါ့ဗျာမျက်လုံးထဲမှာမြင်အောင်ကြီးပေါ့ကိုသမီးတော့ကိုမတက်ကြဘူးမိပါပဲဒါပေမဲ့တက်မယ်ဖြတ်မယ်လို့တော့တခါတည်းတခင်ကြီးကလည်းပဲရုပ်ရှင်ရိုက်ပြီးတော့တခါတည်းပါလဲမူလဲသွားအဲ့ဒီမှာရှင်ရထုတ်ကလည်းမူလဲသွားတော့ရှင်ရထုတ်နောက်ကိုလည်းမင်းကြီးမင်းသားတွေမလိုက်နဲ့မရှင်ရထုတ်ကလည်းဟိုအချိုးတဲ့လက်တာပေါ့တခါတည်းထွက်ပြေးဘယ်ဟိုပြေးလဲဆိုတော့ရှင်ရထုတ်ကဘသူစီပြေးလဲဆိုတော့လူချင်းမလို့ဘသူစီပြေးမယ်ထင်ရှင်ရထုတ်ဘယ်ဟိုပြေးမယ်ထင်လဲဘယ်ဟိုပြေးလဲဆိုတော့ရှင်ရှင်လေးပဲ strategic location မဟာဗျူဟာမြောက်နေရာဖြစ်တဲ့မင်းကြီးညိုကိုးကွယ်တဲ့လောကုတ္တရာဆရာတော်ရဲ့အကြောင်းကိုပြေးပါတယ်ဗျာတော့ဟုတ်တယ်လေဘုန်းကြီးပဲသူ့ကဲနိုင်ပါဘူးဒီအချိန်မှာကအဲ့ဒါလောကုတ္တရာဆရာတော်ကမင်းကြီးညိုကအလွန်ကိုးကွယ်လောကုတ္တရာဆရာတော်ဆိုတာလောကုတ္တရာဆရာတော်သာပြောတာလောကီအစီအမှာတိတ်တော်တဲ့ဆရာတော်တပါးဖြစ်တယ်မင်းကြီးညိုစစ်ပွဲတွေအောင်မြင်တာဒီအေတီဆရာတော်ရဲ့အစီအမံတွေကြောင့်အောင်မြင်တယ်လို့ဒါရာဇဝင်အဆောင်အဆောင်မှာဆိုတယ်အဲ့တော့ဆရာတော်ဒီလောကီပညာမှာတစ်ဖက်ကန်းခတ်တက်တဲ့အတွက်မင်းကြီးညိုအပေါ်မှာအလွန်ဩဇာအာဏာရှိဆိုတော့လောကုတ္တရာဆရာတော်အကြောင်းကိုပြည့်တဲ့အခါမှာလောကုတ္တရာဆရာတော်ကရှင်ရထုတ်ကိုအလွန်ချစ်တာ။ရှင်ရထုတ်ရောက်လာ။ဟဲ့ငရဲထုတ်ဗာများဖြစ်လာလေ။အာရှင်ရထုတ်ကအကျိုးအကြောင်းပြောတဲ့အခါအေးကောင်းပြီဒါဆိုရင်ငါအကြောင်းထဲမှာမင်းပုံနေ။ဆိုတော့လောကုတ္တရာဆရာတော်ကသူ့အကြောင်းထဲမှာပုံတော့မင်းကြီးညိုကရှင်ရထုတ်ပြေးသွားပြီဆိုတာနဲ့ဘာလုပ်လဲဆိုတော့အဲ့ဒီခစ်ကအမိန်တော်ကြီးဆိုတာထုတ်ပြန်။အမိန်တော်ကြီးဆိုတာကြောက်ဖို့ကောင်းတယ်။တွေးတဲ့နေရာမှာတတ်စေ။ဘယင်းကဗာလဲရှင်ရထုတ်ကိုရှာတွေ့တဲ့နေရာမှာအမေးအမြန်းမရှိတတ်စေဆိုရအမိန်တော်ကြီးထုတ်ပြန်တာအဲ့တော့ရှင်ရဲထုတ်ကလောကုတ္တရာဆရာတော်ရဲ့အကြောင်းမှမပြည့်ရင်ပြည့်စရာနေရာမရှိဘူးအဲ့တော့ကျွန်တော်တို့ကအခက်အခဲဖြစ်လာတဲ့အချိန်မှာ strategic location ဒီအရေးကြီးတယ်နော်အကြက်တဲတွေဖြစ်လာတဲ့အချိန်မှာအခက်အခဲတွေဖြစ်လာတဲ့အချိန်မှာကျွန်တော်တို့ကတွေးယူတွေးတန်းတုံ့ပြန်လို့မရဘူးဖြစ်ရတရားအတူတူပဲနော်လောကမှာဖြစ်ရတရားအတူတူပဲ response အဲ့ဒီဖြစ်ရပုံမှာတုံ့ပြန်မှုတွေကွာသွားတဲ့အတွက် reset ရလက်တွေကွာသွားတာဖြစ်တယ်နော်ဖြစ်တယ်ကမကောင်းကျွန်တော်တို့လောကမှာကျွန်တော်ပြောကျွန်တော်တို့ control ထိန်းချုပ်လို့ရတဲ့အရာတွေရှိတယ်ကျွန်တော်တို့ control လုပ်လို့မရထိန်းချုပ်လို့မရတဲ့အရာတွေရှိတယ်ကျွန်တော်တို့ထိန်းချုပ်လို့မရတဲ့အရာတွေကကျွန်တော်တို့သူတို့ကိုကြိုက်ကြိုက်မကြိုက်ကြိုက်ချစ်ချင်းမချစ်ချင်းဖြစ်နေမှာလူတိုင်းတစ်နေ့ကို24နာရီရတယ်ဘာလို့ရလက်တွေကွာသွားလဲဖြစ်တယ်ကအတူတူပဲဘာလို့ရလက်တွေကွာသွားလဲ response အဲ့ဒီဖြစ်တယ်ပုံမှာတုံ့ပြန်မှုတွေကွာသွားလို့ဖြစ်တယ်ဒီနေ့ကိုငါပျော်ပျော်ရွှင်နေမယ်လို့လူချင်းမလို့တတ်မှတ်တာပျော်ရွှင်မှုဆိုတာကိုယ့်ရဲ့ဆုံးဖြတ်ချက်ဖြစ်တယ်ဒီနေ့ဘာတွေပဲဖြစ်လာဖြစ်လာငါပျော်ရွှင်အောင်နေမယ်ဆိုတော့အဲ့ဒီတုံ့ပြန်မှုအရေးကြီးတယ်ဆိုတော့ရှင်ရထုတ်ရဲ့တုံ့ပြန်မှုကိုကျွန်တော်လေ့လာနော်လောကုတ္တရာဆရာတော်အကြောင်းကိုပြည်အဘိန်းတော်ကြီးထုတ်ပြန်တော့ရဲမတ်တရားတနိုင်ငံလုံးကိုပိုက်ဆက်တက်ရှာလောကုတ္တရာဆရာတော်အကြောင်းလည်းတော့မဝင်ရဲဘူးခင်ဗျလောကုတ္တရာဆရာတော်အကြောင်းလည်းတော့မဝင်ရဲဘူးဆရာတော်ကဘယင်ကကိုးကွယ်တဲ့အပြင်ဘယင်ကပါကြောက်ရတဲ့ဆရာတော်ဖြစ်တယ်နော် तू ကအင်တချက်ပြစ်လိုက်ရင်တခါတည်းရန်သူတက်ကြီးပေါ်လာသလိုပဲအဲ့လောက်ထိလောကီမှာစွန့်နေလို့ရာဇဝင်အဆောင်ဆောင်ဆိုးပါတယ်ထားပါတော့အဲ့တော့လောကုတ္တရာဆရာတော်ကတရက်နှစ်ရက်ကြာလာတဲ့အချိန်မှာရှင်ရဲထုတ်ကိုဗာပြောလဲဆိုတော့အေးငရဲထွက်တယ်မင်းနန်းတော်ကိုသွားပြီးတော့မင်းကြီးညိုထံအခစားဝင်ရမယ်မင်းကြီးညိုတွေ့ရမယ်တဲ့မင်းနန်းတော်ကိုသွားပြီးမင်းကြီးညိုထံအခစားဝင်ရမယ်ဟာရှင်ရဲထုတ်ကြောင်သွားအရှင်ဘုရားတပည့်တော်သေရင်းပို့နေတာလားအမိန်တော်ကြီးထုတ်ပြန်ထားပြီးတော့တွေ့တဲ့နေရာတက်စီလို့ပြောထားတာလေဘုရားတပည့်တော်ကနန်းတော်ကိုသွားပြီးတော့ဝင်တပည့်တော်တက်မှာပေါ့မင်းကောင်မယုံဘူးလားငရဲထုတ်တင်မအရှင်ဗျာယုံပါတယ်ဖေဟာအေးမင်းနန်းတော်ကိုသွားပြီးတော့မင်းကြီးညို့ထံအခါစားဝင်ဒါပေမဲ့ဒီတိုင်းတော့မသွားနဲ့ကွာဒီမှာမင်းရဲ့ဇာတာယူသွားဆိုပြီးဆရာတော်ကသူဖွဲ့ထားတဲ့ရွှေပေလောမှာဖွဲ့ထားတဲ့ရှင်ရထွေရဲ့ဇာတာကိုပေးလိုက်ရှင်ရထွေဇာတာအလွန်ကောင်းတယ်ဘလောက်ထိကောင်းလဲဆိုတော့တပင်ရွှေထိမင်းကြီးညို့ထက်ကိုဇာတာကောင်းတယ်ကောင်းပါဘောဒုတိယမြန်မာနိုင်ငံတော်တီထောင်တဲ့အပြင်ကျွန်တော်တို့မြန်မာသမိုင်းမှာဘုရင်တော်မင်တရာကြီးရဲ့ဖုံးကိုမိတဲ့ဘုရင်တပါးမှမရှိဘူးတပါးမှမရှိဘုရင်တော်မင်တရာကြီးကကျွန်တော်မြန်မာဘုရင်တွေထဲမှာဖုံးတော့အမြင့်ဆုံးဘုရင်ဖြစ်တယ်။သူထက်ဩဇာအာဏာမြင်မာတဲ့ဘုရင်လည်းမြန်မာရာဇဝင်မှာရှိကိုမရှိဘူး။သူထက်အင်ပါယာကျယ်ဝန်းတဲ့မြန်မာဘုရင်လည်းရှိကိုမရှိတော့။အဲ့တော့ဒီဘုရင်ရဲ့ဇာတာမကောင်းရင်ဘသူဇာတာကောင်းမလို့။ဟုတ်တယ်ဟုတ်ကျွန်တော်တို့။အဲ့တော့အဲ့ဒီဇာတာကိုပြ။ညဆိုမင်းကြီးညိုဇာတာဖတ်မှာဟိုတိတာဟုတ်ဆရာတော်က။အဲဒါပေမဲ့အရှင်ဖေဟာရှင်ရထုတ်ကပြောသေးတယ်။တပိတော်ကတွဲတဲ့နေရာတက်စီအမိန့်ကိုပေးထား။တပိတော်နန်းတော်ကိုမရောက်မီပါပဲရဲမက်တွေတွဲပြီးတတ်လိုက်ရင်ဘလို့လုံးမလဲဖေဟာ။မပူနဲ့လောကုတ္တရာဆရာတော်ကကိုလုံးအင်းကိုမင်းကပေးလိုက်မယ်ကိုလုံးအင်းကိုအင်းချက်ပေးလိုက်အဲ့ဒီကိုလုံးအင်းကိုဆောင်းသွားရဲမတ်တွေတွေ့ရင်မင်းကိုပါဇက်အဟောင်းသားနဲ့မင်းသက်နေလိမ့်ဟာဟာဒါဆိုရင်တော့ရပါတယ်ဖေဟာအဲ့တော့လောကုတ္တရာဆရာတော်ရဲ့အစွမ်းကိုရှင်ရထုတ်ကယုံတာ ਉਹ ယုံတဲ့အခါမှာ
အဲ့ဒီကိုလုံးအင်းကိုယူတယ်ခုနလောကုတ္တရာဆရာတော်ပေးလိုက်တဲ့အဲသူ့ရဲ့ဇာတာရွှေပေးလောက်ယူပြီးတော့ရှင်ရဲ့ထွတ်နန်းတော်ကိုဝင်ပါလေရောအဲ့တော့နန်းတော်လေးကိုရောက်တဲ့အခါနန်းတော်ကိုသွားတဲ့လမ်းတလျှောက်မှာရဲမက်တွေကသူ့ကိုတွေးတယ်တွေးပေမဲ့လည်းပဲခုနလောကုတ္တရာဆရာတော်ရဲ့အင်းအစွမ်းကြောင့်မင်သက်နေတာမင်သက်နေပြီးတော့ရှင်ရဲ့ထွတ်ကနန်းတော်လေးကိုရှော့ရှော့ရှူရှူဝင်သွားလို့ရနန်းတော်လေးကိုဝင်သွားပြီးတော့မင်းကြီးညိုထံလဲအခစားဝင်ပါလေရောမင်းကြီးညိုကြောင်သွားတယ်ဟဲ့ဘယ်သူအခစားဝင်တာလဲငရဲထွတ်အခစားဝင်ကြောင်းပါငရဲထွတ်ကအမိန်တော်ကြီးထုတ်ပြန်ပြီးတော့တွေးတဲ့နေရာသတ်စီဆိုပြီးအမိန်ပေးတာငရဲထွတ်သတ္တိရှိစီလိုက်လားဟာမှန်ပါအရှင်မင်းတရာကြီးဖေဟာရှင်ရဲထွတ်ကလျှောက်အရှင်မင်းတရာကြီးကကျွန်တော်မျိုးကြီးအားတွေးသည့်နေရာသက်စေဆိုသည့်အမိန်တော်ကြီးထုတ်ပြန်ထားသည့်အတွက်ကျွန်တော်မျိုးကြီးကိုတော်ရိုင်အရှင်မင်းတရားကြီးရဲ့ဖုံးတော်ခြေဘွားအောက်ကိုလာ၍အဖမ်းခံကြောင်းပါဖေဟာမင်းကြီးညိုဟတ်ထိသွားတယ်အဟတ်ထိဖို့အရေးကြီးတယ်နော်လောကမှာအောင်မြင်ခြင်းဟတ်ထိဖို့အရေးကြီးတယ်နော်ကျွန်တော်တို့ဟို customer တွေဟတ်ထိအောင်ရောင်းနိုင်ရောင်းရပြီပဲဟတ်မထိသေးရင်ဘာမှမအောင်မြင်ဘူးမင်းကြီးညိုကြိုက်သဘောကျသွားဘာဖြစ်လို့လဲသေတံပေးရရင်အကုန်လုံးကတချိုးတဲ့လစ်တဲ့ကောင်လေးကြီးပဲတချို့ဆိုအကုန်လုံးပတ်ပြီးပြေးနေတာအမေရှင်ရဲထုတ်ကလာတော့အဖမ်းခံနေပါကလားငါရဲ့တစ္ဆာကိုဒီလောက်တောင်စောင့်သိသလားဟဲ့ငရဲထုတ်နင်းသိမမကြဘူးလားဟဲ့ငရဲထုတ်နင်းသိမမကြဘူးလားမှန်ပါအရှင်မင်းတရာကြီးဖေဟာအမလီရှင်ရဲထုတ်ကလည်းမင်းကြီးညိုဟက်ထိနေပြီဆိုတာသိတာမှန်ပါအရှင်မင်းတရာကြီးဖေဟာဖုံးတော်ကြောင့်တက်ရင်လည်းသေရပါမယ်ဖေဟာအရှင်မင်းတရာကြီးရဲ့ကျေးဇူးတော်သည်ကျွန်တော်မျိုးတို့အပေါ်မှာအနန္တကျေးဇူးတော်အနန္တရှိသည့်အတွက်အရှင်မင်းတရာကြီးတက်ရင်လဲရွှင်ရွှင်လန်းလန်းကြီးသေဝင့်ကြောင်းပါဖေဟာအမေရိုးရောင်မသေးဘူးရွှင်ရွှင်လန်းလန်းကြီးသေဝင့်ကြောင်းပါဖေဟာမင်းကြီးတို့ထပ်ပြီးဟတ်ထည့်ဒိုးပေကညာကျွန်တော်မျိုးတို့မတက်မီမှာဟောဒီရွှေပေလွာလေးကိုရှုစားတော်မူပါဖေဟာရွှေပေလွာလေးကိုဆက်တဲ့ကဇာတာပေါ့လीဇာတာကိုကြည့်လိုက်ဟုတ်ကဲ့ကဘယင်တွေကဇာတာလေးကောင်းကောင်းတက်တာပေါ့မင်းကြီးညိုကအထူးသဖြင့်မင်းကြီးညိုတွေမကပါဘူးကျွန်တော်တမိုင်းရဲ့ဆက်ဆက်ကပြောတယ်အဲ့ဒီမင်းကြီးညိုတပင်ရွှေတီဘယင်တော်အဲ့ဒီဘယင်တွေကဘေဒင်ကိန်းခန်းတွေအထူးတက်ကြွန်းကြပါတယ်အဲ့တော့မင်းကြီးညိုတို့ဆိုတာကဘေဒင်ကိန်းခန်းမှာတဖက်ကန်းခန်းအောင်တက်တဲ့အတွက်ဇာတာကိုကြည့်လိုက်တာမင်းကြီးညိုလန့်သွားဟာရှင်ရထဇာတာအလွန်ကောင်းဘလောက်ထိကောင်းလဲမြန်မာနိုင်ငံကကျွန်တော်တို့မြန်မာမင်းတွေထဲမှာမင်းတော်မင်းတရာကြီးထက်ဖုံးတကုတ်ကြီးတဲ့မင်းဟာရှိ ਉ မရှိတော့အဲ့တော့သူ့ထက်လဲဇာတာကောင်းတယ်သူ့သားတော်အတွက်လဲဇာတာကောင်းတယ်တပင်ရွှေတီထက်လဲဇာတာကောင်းတော့လန့်သွားကြည့်လိုက်တာလဲကြည့်ဇာတာကိုလဲကြည့်ပြီးတော့နေအမေရှင်ရဲထုတ်ကိုမင်းကြီးရောအခေါ်ဝေါ်တွေပြောင်းသွားတယ်သားမော်ဖူးစီအမေသားတွေဘာတွေဖြစ်ကုန်လဲကြည့်စမ်းရောက်ကမတွေများချင်းချင်းအချိုးပြောင်းသွားတာเนาะကျွန်တော်တို့သားဖြစ်သွားတယ်သားဘာဖြစ်လို့လဲသူ့ဇာတာကိုကြည့်လိုက်တဲ့အခါမှာတပင်ရွှေတီထက်လဲကောင်းတယ်သူ့ထက်လဲကောင်းတော့သူ့သမီးနဲ့သူသဘောတူပြီပေါ့ရှင်းရှင်းလေးပဲကျွန်တော်တို့ကအဲ့တော့ဇာတာအလွန်ကောင်းတယ်။သားလည်းဖြစ်သွားဘင်းအောင်တော့မဖြစ်သေးဘူးပေါ့လေ။အဲ့တော့ရှင်ရထုတ်ပဲရှိတယ်။ရှင်ရထုတ်ပြီးကြောထင်တော်တာဖြစ်ဦးမှာ။တပင်ရွှေတိနန်းထက်ရင်ကြောထင်တော်တာပြီးတော့မှဘင်းအောင်ဖြစ်တယ်။နောင်ရိုးတိုက်ပွဲပြီးမှဘင်းအောင်ဖြစ်မှာနော်။ကျွန်တော်တို့ကဘင်းအောင်ခေါ်တာတော့အားလုံးရင်းနှီးသွားအောင်ပေါ့နော်။အမှန်တော့အဲ့ဒီအချိန်မှာရှင်ရထုတ်ကသားဆိုရဲဆိုတော့အမေအခေါ်ဝေါ်တွေပြောင်းသွားပြီဆိုအချိန်နေကောင်းပြီပေါ့။မော်ဖူးတယ်။ဒါမင်းကမိကုန်းတစ်ခုမင်းပဲ။မင်းငါရဲ့သားတော့တပင်ရွှေတီပေါ်မှာတစ္ဆာစောင့်သိမလားတမိုးရှိတဲ့အရာတွေတိုင်းအလှပြားတွေနဲ့ပြည့်နေနေပါလေပုံမပြီးပြည့်စုံတဲ့အလှပြားတွေအတွက်လိုင်းရင်းစိတ်ချရနာဆိုင်ကြီးမှစောင့်ခြင်းပေးနေပါလေအယောင်800ခိုင်နှုန်းအလဲ300ခိုင်နှုန်း600ကျင်းတမိုးမြင့်နဲ့အလဲ300ခိုင်နှုန်းဈေးမှန်ရေးသွင်းမှန်ပစ္စည်းမှန်နဲ့စိတ်သက်သာများနဲ့ရောင်းပေးတဲ့လိုင်းလီလူတိုင်းစိန်ဝတ်နိုင်ရမည်လိုင်းလီအင်းငါရဲ့သားတော့တပင်ရွှေတီပေါ်မှာတစ္ဆာစောင့်သိမလားအဲဒီမိကုံးကိုမေးတဲ့အခါမှာရှင်ရထွတ်ကအလေးအနက်နဲ့ပြန်ဖြေပါတယ်အဲ့တော့ရှင်ရထွတ်ပြန်ဖြေတဲ့အကြောင်းကနေဘာပြန်ဖြေလဲလူချင်းတို့သိကြမယ်အဲ့တော့အဲ့ဒီအကြောင်းအရာတွေကိုတော့လာမယ့်အပတ်မှာဆက်လက်ပြီးတော့ရှုစားပြီးတော့နားထောင်ကြဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒါတောင်ကူအင်ပါယာအကြောင်းကိုကျွန်တော်တို့ဆွေးနွေးနေတဲ့အခါမှာအခုဘက်မှာတော့ဒါအလွန်ကိုပဲဇက်ရှင်တက်နေတဲ့ဟဲ့လားကျွန်တော်တို့တောင်ကူအင်ပါယာရဲ့အဓိကဇက်လိုက်ဘယင်တစ်ပါးဖြစ်တဲ့ဘယင်တော်မင်းတရာကြီးရဲ့ငယ်ဘဝရှင်ရထွန်းနဲ့သခင်ကြီးတို့ရဲ့အချစ်နောင်ကြိုးအကြောင်းကိုဆွေးနွေးနေရင်းနဲ့ကျွန်တော်တို့ဟာဒီတစ်ပတ်ဆွေးနွေးမှုတွေကို
ျွန်တော်တို့ဒီမှာခဏရပ်ပါမယ်ဒီဘက်ဆွေးနွေးမှုကနေအဓိကကျွန်တော်တို့ရရှိခဲ့တဲ့ lesson study ကတော့ဘင်းအောင်မင်းဒရာကြီးရဲ့ဖြစ်လာမဲ့ရှင်ရဲထွတ်ရဲ့အခက်အခဲအကျက်တဲတွေဖြစ်လာတဲ့အခါမှာမှန်ကန်တဲ့တုံ့ပြန်မှုတွေနဲ့လုံတဲ့လုံထိုက်တဲ့အရာတွေကိုရဲဆွဲတတ္တိရှိရှိနဲ့လုံဆောင်တဲ့လုံဆောင်ထိုက်တဲ့အရာတွေကိုပြောတင်ပြောထိုက်တဲ့အချိန်မှာပြောဆိုဆောင်ရွက်နိုင်စွမ်းတွေဟာကျွန်တော်တို့သင်ခန်းစာယူစရာဖြစ်ပါတယ်လို့ပြောကြားရင်းနဲ့ဒီတစ်ပတ်ကိုတော့ကျွန်တော်ဒီမှာခဏနားပါမယ်လာမယ့်အပတ်တွေမှာပြန်တွေ့ကြပါမယ် We must work together we must build our nation ကျွန်တော်တို့လူတိုင်းလူတိုင်းမှာမိမိတို့ရဲ့ personal brand ဟာအလွန်အရေးကြီးပါတယ်လူကျွန်တော်ဘဝကိုဖွံ့ဖြိုးတိုးတက်အောင်မြောင်ကြိုးစားတဲ့အခါမှာလူကျွန်တော်ရဲ့ personal brand တည်ဆောက်ပြီးတော့ကြိုးစားတာနဲ့ personal brand မတည်ဆောက်ဖက်နဲ့ကြိုးစားတာဟာရလက်တွေများစွာကွာခြားပါတယ်အဲ့တော့ personal brand လို့ပြောရင်တချို့ဟာဟိုနာမည်ကြီးတဲ့သူတွေမင်းသားမင်းသမီးတွေမှာ personal brand တည်ဆောက်ဖို့လိုတယ်။တာမန်လူတွေအတွက်မလို့မဟုတ်ပါဘူး။လူတိုင်းလူတိုင်းစီမှာ personal brand ရှိပါတယ်။လူချင်းမင်းတို့ရဲ့နာမည်ကိုလူအဖွဲ့အစည်းကိုပြောလိုက်လို့လူအဖွဲ့အစည်းကလူချင်းမင်းတို့အပေါ်မြင်တဲ့အမြင်ဒီလူချင်းမင်းတို့ရဲ့ brand image လူချင်းမင်းတို့ရဲ့ personal brand image ဖြစ်ပါတယ်။တခုတော့ရှိတာပေါ့ကျွန်တော်တို့က personal brand ကိုကိုကမင်းသားမင်းသမီးအနေနဲ့တည်ဆောက်ပါလားထင်ရှားတဲ့ပုဂ္ဂိုလ်အနေနဲ့တည်ဆောက်ပါလားပညာရှင်အနေနဲ့တည်ဆောက်ပါလား professional အနေနဲ့တည်ဆောက်ပါလားဒီလိုပုံတော့မူတည်ပြီးတော့မှမဟာ viewer နီး viewer တွေကတော့ကြွားချသွားတာဖြစ်ပါတယ်ဒီနေ့ခက်ကတော့မိမိတို့ရဲ့ personal brand ကိုကျွန်တော်တို့ကပြင်ပမှတင်မကတော့ဘူး social media တွေ online တွေမှာပါတည်ဆောက်လာတာဖြစ်ပါဒါကြောင့် personal brand တည်ဆောက်မှုကိုစိတ်ဝင်စားပြီးတော့မိမိတို့ရဲ့ personal brand တည်ဆောက်ပြီးတော့မိမိတို့ရဲ့ဘဝအောင်မြင်မှုကိုဆောင်ရွက်လိုတဲ့လူကြီးလူငယ်မြည်သူမဆိုကျွန်တော်တို့ personal branding သင်တန်းမှာတွေ့ကြပါမယ်ကျွန်တော်ရဲ့ personal branding သင်တန်းကိုကျွန်တော်တို့လာမယ့်မေလ14ရက်နေ့မှာကျွန်တော်တို့က9လပိုင်း14ရက်နေ့မှာ online သင်တန်းဖွင့်လှစ်မှာဖြစ်ပါတယ်။ online သင်တန်းကတော့ Facebook group ကနေတလားတိတိ online ကနေသင်ကြားမှာဖြစ်တဲ့အတွက်မြန်မာနိုင်ငံရဲ့ data အသီးသီးကမ္ဘာ data အသီးသီးကတက်ရောက်နိုင်ပါတယ်။နိုင်ငံရောက်နေတဲ့သူတွေကလည်းကိုစားသင်တန်းကြီးလွှဲခိုင်းပြီးတော့တက်ရောက်နိုင်ပါတယ်။အပြင်လူတွေသင်တန်းကတော့ရန်ကုန်မြို့တော်ဝင်စင်တာ3လမှာရှိတဲ့ကျွန်တော်ရဲ့ emblem သင်တန်းကျောင်းမှာကျွန်တော်တို့9လပိုင်းမှာ session အနေနဲ့19ရက်နေ့စနေတနင်္ဂနွေ2ရက်မှာမနက်7:00ရနေညနေ6:00အထိ2ရက်အချိန်ပြည့်တက်ရောက်အောင်မှာဖြစ်ပါတယ်ကျွန်တော်နဲ့လူချင်းတွေ့ပြီးတော့ online သင်တန်းရောအပြင်သင်တန်းရောသင်မဲ့အကြောင်းအရာတွေကအတူတူပါပဲဒါကြောင့် online သင်တန်းမဲ့တက်ချင်းတက်ချင်းအပြင်သင်တန်းမဲ့တက်ချင်းတက်ချင်းလူချင်းတို့ရဲ့နာမည်ရဲ့ဖုန်းနံပါတ်ရဲ့ကို comment မှာမရင်းနဲ့တော့ messenger မှာဆင်းပေးရပြပါဆင်းပေးရတဲ့သူတိုင်းကိုကျွန်တော်တို့ team ကဆက်သွယ်ပေးပါမယ်အခုအစီအစဉ်ကိုကြည့်တဲ့သူတိုင်းကို 20% discount ဆက်ပေးထားပါတယ်ကျွန်တော် team ကညီရင်းညီမတွေဆက်သွယ်လိုက်ရင်လူကျွန်းတို့တီးလို့တဲ့တင်တန်းကြီးတို့တင်တန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအသေးစိတ်မေးမြန်းနိုင်ပါတယ်။တင်ကြမဲ့ပုံစံကတော့ online တင်တန်းတင်ကြမဲ့ပုံစံကတင်တန်းစတင်မဲ့9လပိုင်း14ရက်နေ့ကနေစတင်ပြီးတော့နေ့စဉ် Facebook group ထဲမှာ recorded video တွေတင်ပေးမယ်။အဲ့တော့ recorded video တွေဖြစ်တဲ့အတွက်ကျွန်တော်တို့ကိုက3ရက်လောက်တင်တန်းပြတ်သွားတယ်ပြန်ကြည့် unit 1 2 3အစင်လိုက်ကြည့်လို့ရတယ်။တင်တန်းကာလတစ်လပြီးသွားတဲ့အချိန်အောင်နောက်6လတနည်းလောက်အထိကျွန်တော်တို့ group ကိုမဖြတ်ဘဲထားထားပေးမှာဖြစ်တဲ့အတွက်အထက်ထက်ပြန်ကြည့်နိုင်ပါတယ်။live lecture ကတော့အပတ်စဉ်တနင်္လာနေ့ည 8:00 တိုင်းကျွန်တော်တို့ Facebook group ထဲကနေ live link တင်ကြပေးမှာဖြစ်ပါတယ်။အဲ့တော့တပတ်စာလုံးသင်ခန်းစာနဲ့ပတ်သက်ပြီး machine learning တွေမိမိတို့လုပ်ငန်းမိမိတို့ဘဝနဲ့ machine learning တွေကိုမိမိတို့ဘဝနဲ့ပတ်သက်ပြီး machine learning တွေကိုကျွန်တော်ရင်းနှီးချစ်ခင်စွာမေးမြန်းနိုင်တယ်။တစ်ခါသင်ရင် 3:00 လောက်ကြာတယ်။မိကုန်းနိုင်အောင်ဖြည့်ပေးတယ်။အကယ်၍ live link နဲ့အချိန်မှာကိုမရှိခဲ့ရင်လည်းပြန်ကြည့်နိုင်အောင် group ထဲမှာတင်ထားပေးပါတယ်။တနင်္ဂနွေလတစ်လပြီးသွားလို့ assignment ဆောင်ရရင် certificate ကို email ကနေပေးပို့ပေးမှာဖြစ်ပါတယ်။အပြင်လူတွေတင်တန်းကတော့ရန်ကုန်မြို့တော်ဝင်စင်တာ3လမှာရှိတဲ့ကျွန်တော်တို့ emblem တင်တန်းကျောင်းမှာကျွန်တော်တို့ဒီ9လပိုင်းပဲမေလပဲ16ရက်နေ့နဲ့19ရက်နေ့မှာ2ရက်အချိန်ပြည့်မနက်7နာရီကနေညနေ6နာရီအထိကျွန်တော်နဲ့ရင်းနှီးချစ်ခင်စွာတွေ့ဆုံပြီးတော့တက်ရောက်မှာဖြစ်ပါတယ်။ဒါကြောင့်မိမိတို့ရဲ့ personal brand ကိုမြင့်တင်ပြီးတော့ဘဝအောင်မြင်မှုကိုတည်ဆောက်ခြင်းနဲ့လူကြီးလူငယ်ညီသူနဲ့မဆိုကျွန်တော်တို့ personal branding တင်တန်းမှာရင်းနှီးချစ်ခင်စွာတွေ့ကြပါမယ်။ We must work together. We must build our nation.